အားလုံးပဲမင်္ဂလာပါရွှေရှင်တိခွာဆိုင်ကနေကြိုဆိုပါတယ်ကျွန်တော်ဒီနေ့မှာတော့တရက်တိခွာလေးတွေပေါ့နော်အများကြီးရောင်းပြီးမှဖြစ်ပါတယ်နော်ရွတ်ပြအောင်မယ်နော်တခွန်လုံးမောက်ခန်းဝါစာကလေးကြောင်းမီသူကြောင်းမီထောင်မီတုံကဲတောင်ကရမဲ့ပလန်နဲ့ခင်းကြီးနော် LED ကိုရောင်းပြီးတော့မှဖြစ်ပါတယ်မဟာဒီဗီရောပါမယ်နော်မဟာဒီဗီရောရောင်းပြီးမှဖြစ်ပါတယ်ဒါကတော့ပါပေါ့နော်ရောင်းမဲ့ဟာတော့မဟုတ်ဘူးနော်ကြွားတာပေါ့နော်ကြွားကြုံမှကြုံခြံထားတဲ့ဟာကြုံအများကြီးပဲနော်ဒါစိုက်ဖို့ဆိုပြီးခြံထားတဲ့ဟာပေါ့နော်နော်အဖူဒီကိုအများကြီးဖွင့်နေသေးတယ်နော်ဒါကိန်းကြီးတက်ကွာအရန်မွေးရနော်ဒါကိန်းကြီးကပေါ့နော်ကျွန်တော်တို့ရောင်းတဲ့ဟာဆိုရင်တော့ပင်စီတူတယ်ပေါ့ဗျာဒီလိုမျိုးတလောက်ပဲပေါ့နော်ပင်စီတူတယ်အမ်ဒါပင်စီအရှည်ဝယ်ထားတဲ့တီးတန့်ဝယ်ထားတဲ့ဟာပေါ့နော်ပင်စီရှည်ရာနဲ့အများပန်းခံရအများကြီးပွင့်တယ်ပေါ့နော်ဒီမှာပင်စီတပင်ကိုဆိုလို့ရှိရင်ပန်းနဲ့အများကြီးပဲနော်ဒီဘက်မှာဆိုလို့ရှိရင်အဖူဒီကိုအများကြီးပဲအဲ့လိုမျိုးပင်စီရှည်လာတဲ့အများဒီတစ်ခွာရေးပေါ့နော်ပင်စီရှည်လာတဲ့အများဒီကောင်လေးပေါ့နော်ဒါကိန်းကြီးတစ်ခွာပင်စီရှည်လာတဲ့အများဝါပြတာပေါ့နော်ဒါဇီးကို3000ကျပ်ပြန်နော်ဒါဇီးကို3000ကျပ်ပါပတ်မပါတော့ဘူးနော်ပတ်မပါတော့ဘူးကိုယ်အိမ်မှာစိုက်ပြီးမှအိမ်စိုက်ပင်နေရတာပို့ပြီးတော့တန်တယ်ပြန်ဆေးကျွေးလို့ရှိရင်ပို့ပြီးအပြင်တန်တယ်အလုပ်တန်လို့ရှိရင်ဒီလိုမျိုးကြီးဖြစ်လာပါလိမ့်မယ်ခင်ဗျာဒီတာတစ်ခွာပေါ့နော်တော်တစ်ခွာလေးတွေစိုက်နည်းကိုနည်းနည်းလေးအချမ်းပြပြပါမယ်ပေါ့နော်ကျွန်တော်လည်းဗီဒီယိုလေးတင်ပြရတင်ပြတော့စာရင်းနဲ့ကောပေါ့နော်တုံးကက်စိုက်လို့ရှိရင်လည်းရတယ်နော်ဟိုလိုမျိုးလေးတုံးကက်စိုက်မယ်ဆိုလည်းရတယ်ကျွန်တော်ဒီလိုချင်းထဲမှာပေါ့နော်လုံးဝဗလာချင်းပေါ့နော်ဒီတိုင်းထည့်ထားလည်းရတယ်နော်တိုင်းထည့်ထားလည်းရတယ်အဲပြီးလို့ရှိရင်အုံငုံအပြည့်ထည့်နော်အုံငုံကိုဒီလိုအပြည့်ထည့်ထည့်ပြီးတော့မှအပေါ်ကနေတင်ဆိုင်နော်အဓိကတော့အပေါ်အမြစ်တွေပေါ်နေရအဓိကတော့အမြစ်ကပေါ်သေးချင်တာဗျာအမြစ်တွေပေါ်သေးချင်တာပုံပဲတချို့ NDG ပေါ်နော်တို့နားမလဲတဲ့အဲတက်ခွတ်ချစ်သူတွေကကျွန်တော်လေဒီဟာကြီးကိုပတ်လိုက်တာပေါ့နော်ဒီဟာကြီးကိုအုံငုံအုံငုံနဲ့ပတ်လိုက်တဲ့အခါကျတော့ဒီထဲမှာရေနာပြီးဒီအမြစ်ဟောင်းနေဆိုတာရေနာလေပုတ်သွားပါကျွန်တော်ဥပမာပြမယ်နော်ဒါဆိုလို့ရှိရင်ကျွန်တော်စိုက်ဖို့လုပ်ထားတဲ့ဟာပေါ့နော်ဒီမှာဆိုလို့ရှိရင်ရေနာပဲပေါ့နော်ဒါရေနာဆိုရင်ညက်ဆိုးပါလို့ရှိရင်ပုတ်သွားမှာလေနော်ဒီအမြစ်ဟောင်းနေတာကြာလို့ရှိရင်စားလို့ရှိရင်ပေါ့နော်ရေအရင်မွေးတွေမှာပြထားလို့ရှိရင်ဒါရပုတ်ပြီးတော့ဒီအမြစ်တွေပုတ်ပုတ်ပြီးတော့မှဒီဟာအကုန်လုံးပုတ်တာနော်လောက်အမြစ်တွေထွက်ထွက်အသက်တွေထွက်ဒီအဟောင်းတွေရှိလို့ရှိရင်ဒီအဟောင်းနဲ့ရေဆူပြီးတော့မှပုတ်တာပေါ့နော်အဓိကရေများလို့ပေါ့နော်ဒီအဟောင်းရှိတာ663ထားရင်ဘာမှမဖြစ်ဘူးနော်ရေရန်ဆိုတဲ့ထဲမှာထားလို့ရှိရင်တော့ပုတ်သွားမှာပေါ့နော်အဲ့တော့ချင်းထဲမှာကျွန်တော်တို့ဆိုရင်မဆိုင်နိုင်တဲ့ခါကျချင်းထဲမှာတိုင်းထည့်ထားတယ်ထည့်ထားရတော့ရှင်းသန်ပြီးပန်းတွေပွင့်လာတာပဲပေါ့နော်အဲ့လိုမျိုးအဓိကတော့အမြစ်အဲ့မပုတ်စီဘူးပေါ့နော်မွေးတွေထဲမှာမပြတ်ထားတာပိုကောင်းတယ်ပေါ့နော်တော့တုံးကပ်ပဲဆိုက်ဆိုက်ချင်းထဲမှာဒီဗလာချင်းဆိုက်ဆိုက်ဆိုက်အုံငုံဒီပေါ်ပဲဆိုက်ဆိုက်အမြင့်ဟောင်းတွေကိုအတက်နိုင်ဆုံးဖြတ်ပေးပြီးရင်မွေးထဲမှာလုံးဝပြတ်မထားနိုင်ပေါ့ဒါကဒေတာဆိုင်ကြီးအချမ်းမြင့်ပေါ့ဗျာနော်ကဲပထမအဦးဆုံးရောင်းမဲ့ဟာတော့ကိန်းကြီးတစ်ခွာလေးပေါ့နော်ကိန်းကြီးကဒီလိုမျိုးပွင့်တဲ့ဟာပန်းမပါနေနဲ့ရောင်းမဲ့ပန်းမပါတဲ့ဈေးကို3000ကျပ်ပြန်နော်ဒါအဖိုးတန်လုံးဝအဖိုးတန်ကိုယ့်အိမ်မှာဆေးကျပြီးအပင်ရှည်လာတဲ့ဟာမျိုးဆိုရင်ဟိုပန်းအများကြီးပွင့်တာပေါ့နော်ဒါဈေးကို3000ကျပ်ပါ၄ဈေးပဲရှိတော့မယ်နော်ကိန်းကြီးပြီးတော့ဒေါင်းမီးလေးပြမယ်တော့ဒေါင်းမီးကတုံးကိုဟောပေါ့နော်1800ကျပ်ပြန်နော်ဒေါင်းမီးကတော့ဈေးကြီးတယ်နော်ဒေါင်းမီးကတော့ဈေးကြီးရဲ့ဒါအတက်တက်တွေထွက်လိမ့်မယ်နော်ဒါလုံးဝစိုက်ထားပြီးသားနော်စိုက်ထားပြီးသားပေးမှာဒီအပင်ဟောင်းနေရတဲ့အပင်ထွက်လိမ့်မယ်နော်ဒါအသက်နည်းတဲ့ဟာမလို့နော်အသက်များတဲ့ဟာရှိရဲ့နော်အချိန်တိုင်းထွက်လာလိမ့်မယ်နော်အသက်နည်းနည်းများများဒီမှာအချိန်တိုင်းထွက်လာလိမ့်မယ်နော်ထွက်လာလိမ့်မယ်ဒီမှာအယူအဟောင်းတွေရောဒီမှာပင်စီအစ်တတွေရောပေါ့နော်ထွက်လာလိမ့်မယ်တုံးကို1800ကျပ်ပါရနော်အများကြီးရှိပါတယ်အားပေးလို့ရပါတယ်ဒီမှာမောက်ခန်းပါနော်ဒီရက်တိခွာတွေဘယ်လောက်တောင်ချစ်ဆက်ကောင်းလဲဆိုလို့ရှိရင်ဒီမှာနော်ဒါဒီမှာဒီလိုမျိုးအတက်တက်တွေပေါ့နော်ဒါကတော့ဟောပြန်အော်ဒါကတ်နေရနော်ဒီမှာချင်းထဲမှာဒိုင်းထည့်ထားတာမှာသူတို့ထွက်လာနော်ထွက်တဲ့ဟာထွက်တယ်ပြီဟုတ်ပြီမိုးထဲမှာဆိုတော့ပြစ်မထားရအောင်နော်ပြစ်မထားရအောင်ဒီမှာအမြစ်တွေဆိုးတယ်ပေါ့နော်အမြစ်တွေမဆိုးပါဘူးပေါ့နော်ဒါကကျွန်တော်ဟိုအရင်ဟိုထော်ဝယ်ဘက်ကပေါ့နော်လမ်းကြောင်းပိတ်လို့ခြံထားတဲ့ customer ရဲ့အပင်လေးပေါ့နော်ဒါမိုးရေထဲမှာပြစ်မထားသင့်ဘူးနော်ဒါကြီးတော့ငါတို့စုံနေတဲ့ဘောနော်ကျွန်တော်မွေးထဲမှာဒီစက်တစ်ခွာတွေမထားပါဘူးနော်ဒါရောင်းမဲ့အားကြီးပေါ့နော်ဒါချင်းပေါ့နော်ဒီတချင်းစာပေါ့နော်တချင်းစာတပိတ်တာရတော့မဟုတ်တပိတ်တာဆိုရင်အနေအများကြီးဖြစ်နေမှာဆိုတော့နော်ဒီတချင်းစာကိုတပေါင်းပဲပါရနော်တဝက်ဆိုရင်ဒီမှာအများကြီးတချင်းဆိုရင်အများကြီးပဲရနော်ဒီမှာနော်ရပေးရနော်ဒီမှာဒါတချင်းဆိုရင်အများကြီးရနော်မယ်ရတဲ့ချင်းကိုတောင်းခဲ့ပါတယ်နော်ဆိုက်ရအလံအရန်လွယ်တယ်ကျွန်တော်ကဒီလိုမျိုးအဖို့အတိတိတွေပို့ကြိုက်တယ်နော်သူကကတ်ရအရန်လွယ်လေနော်ဒါတောင်ရှည်နေသေးရကျွန်တော်ကအတိတိတွေဒီလိုမျိုးတိတိတွေရန်တဘောကြနော်ကတ်ရအရန်လွယ်လေဒီလေးကတ်ထားလိုက်နော်ကတ်ပဲဆိုက်ဆိုက်ဟိုအုံငုံမော်တင်ဆိုက်ဆိုက်ကတ်တိုင်းမဲ့ထားတာပေါ့နော်အဆင်ပြေပေါ့နော်အဲ့ဒါတဖို့အချင်းကိုတောင်းခဲ့ကြပါလားမောက်ခန်းဝါပါအာမဟာဒေဝီကျွန်တော်ရဲ့အရင်ချစ်လာဆိုတာတော့မဟာဒေဝီနော်မဟာဒေဝီကိုယာတိပေါ်မဟုတ်ဘဲနဲ့ကျွန်တော်ရောင်းပေးရနော်မဟာဒေဝီရတိုင်းကျွန်တော်ရောင်းမယ်လို့အဲဆုံးဖြတ်ထားပါနော်မဟာဒေဝီကျွန်တော်ရဲ့ favorite နော်မဟာဒေဝီအဲ့ဒါပုံတပတ်တပုံကိုတပေါင်းခွဲချက်ပဲနော်ဒီမှာမတ်တပေါင်းစွအများကြီးရနော်အဲ့ဒါပုံကိုတပေါင်းခွဲချက်ပါခင်ဗျာနော်နော်ဒီမှာတစ်ချင်း
ငါတချင်းကိုတောင်းငွေချက်အချင်းတပုံပေါ့နော်ဘယ်လိုပဲဖြစ်စောင်းငွေချက်ပါခင်ဗျာကဲဒါကတော့တကုံလုံးတိခွာဗျာတကုံလုံးဆိုတည်မလားတလုံးကြီးကြားရလေနော်လူမှုတပုံတပုံတပုံကိုတောင်းငွေချက်ဗျာနော်သူကတပုံတောင်းငွေချက်ခွဲလို့ရရနော်ဒါလေးရနော်မအများကြီးပဲနော်အပင်ကြီးကလုံးဝတန်တယ်နော်အရွက်တွေကိုဖားဖားကြီးနော်ဒီအပင်လေးအခုခောက်ကားလေးအပင်လေးတန်တယ်ဗျာနော်အတပုံကိုတောင်းငွေချက်ပါခင်ဗျာနော်ဒါလေးတွေကပလဲနှစ်တစ်ခွာပေါ့နော်အရင်ကတော့ပန်းပါတယ်အခုပန်းမပါတော့ဘူးနော်ပန်းမပါဘူး2500ကျန်တဲ့ရောင်းပေးမယ်နော်2500ကျန်တဲ့ရောင်းပေးပါမယ်နော်ဒါတစည်းပုံစံဒါတစည်းပုံစံနော်ဒူလည်းအသက်တစ်လေးထွက်နေကြပြီပေါ့နော်နော်တစည်းကို2500ကျပါဗျာနော်ပလဲနှစ်ပါဒါကတော့ကြောင်မီသူဗျာနော်ကြောင်မီသူနော်အဖူးပါကတော့တပင်ကို1500ကျပ်နော်အဖူးပါကတပင်ကို1500ကျပ်ပါနော်အဖူးကတော့အတူအရှိလေးစီမယ်ပေါ့နော်မတအဖူပါအဖူပါတပင်ကို1500ကျပ်အဖူမပါတာကတော့1000ကျပ်ပါခင်ဗျာနော်ဒါအရင်တော့ဆို1000နဲ့ရောင်းနေဟာနော်အဖူပါတပင်ကို1500ကျပ်အဖူမပါတဲ့ဟာတော့တပင်ကို1000ကျပ်ပါကြောင်မီလူနော်ဒါကရန်ဆိုက်ရလိုရနော်ရန်ကုန်မှာလုံးဝဆိုက်ရအဆင်ပြေတဲ့ဟာပါလုံးဝပုတ်မပုတ်ဘူးပေါ့နော်ဒီမှာဟုတ်သူကတပင်နိုင်တပင်နိုင်မရှိရဆိုတော့ဒါကြောင်မီလူကြောင်မီလူကလူတိုင်းဝယ်ထားနေတယ်ပေါ့နော်အိမ်မှာစိုက်ထားနေတယ်လုံးဝအကြမ်းခံနေပန်းလေးပွင့်နေရွှေရွှေကြီးပွင့်နေပေါ့နော်ကဲဒါလေးရောတောင်ကလေးမျိုးပေါ့နော်တပင်ကိုတပင်ကို2500ငါးပြုံကို1000နဲ့ပေါ့နော်။ဒါတောင်ကရမဲလေးတွေနော်။တောင်ကရမဲလေးတွေ။တောင်ကရမဲလေးတွေကတော့ဒီမှာသူကအရက်နာလွယ်ပေါ့နော်။ရှင်နေရှင်လွယ်တယ်။တောင်ကရမဲလေးတွေအရန်မွေးရနော်။တပင်ကို2500ကျပ်ငါးပြုံကို1000ကျပ်လာခင်ဗျာနော်။အများကြီးရှိပါရဲ့နော်။အဲ့ဆိုထပ်ပြီးတတိပေးမယ်နော်အာတော်တိခွာလေးတွေဒီကြတိခွာလေးတွေကအမြင့်မပုတ်စေနဲ့ပေါ့နော်ချောချောတွတိထားပေးပါအဲ့ဆိုရင်လုံးဝရှင်သန်ပါရောနော်ဒီကောင်းလေးတွေအရင်ချစ်ဆက်ကောင်းတဲ့ဒီကြတိခွာလေးတွေပါခင်ဗျာခဲစိုက်လို့ရပြီအားပေးလို့ရပါပြီနော်ကျေးဇူးများကြီးတင်ပါတယ်ခင်ဗျာ